မင် them, on, ္ဂလာပါရှင်မြန်မာပလက်ဖောင်းရဲ့ဒီနေ့တာသတင်းများအစီအစဉ်ကိုတင်ဆက်ပေးပါရောင်းမယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့တယ်လီနောမြန်မာကအတံလို့အမီပြောင်းလိုက်ပြီထိုင်းနိုင်ငံသားတအုပ်အသက်ခံရလို့မြန်မာရွှေပြောင်းအလို့သမားတစုကိုလူတက်မှုတန်တရားနဲ့ဖမ်းဆီးဆေးနေလမ်းလမ်းမှာညနေ၄နာရီကျော်ကစပြီးလမ်းမီးဆီဆိုင်တွေမှာဖြ่นဖို့စစ်ကောင်းစီကလိုက်လံတားဆီးနေတယ်လို့ဇေဒယ်ရေပြောစစ်ပွဲရဲ့အရာကြလားချိန်မှာယူကရိန်းရဲ့၅ဘုံတဘုံကိုရုရှားကသိမ်းပိုက်ထား ဘာဘာပထမဆုံးဖြစ်လူသားဆဲကနေဖန်တီးထားတဲ့ 3D printer ထုံးတဲ့ရွက်ကိုဆရာဝန်များစားထုတ်ကူတာပေးနိုင်တဲ့အဆရှိတဲ့တဲ့နှောင်းရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ခုတင်ဆက်ပေးသွားမှာကတော့ဒိန်နှောမြမာကအတန်လိုအမိပြောင်းလိုက်ပြီးဆိုတဲ့တဲ့နှောင်းရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ တိန်နောမြန်မာက၎င်း၏အမှန်တရားအားအက်ဒန်အမိပြောင်းလဲသွားမယ်လို့ထုတ်ပြန်လိုက်ပါတယ်။တိန်နောမြန်မာကယခုနှစ်မတ်လတွင်လက်ဘရွန်နိုင်ငံမှ M1 Group တို့အမေရိကန်ဒေါ်လာ100,000အံဖြင့်ရောင်းချခဲ့ရဖြစ်ပြီးယခုအခါ M1 Group နှင့်၎င်း၏ပြီးတွင်မိတ်ဖက်ကုမ္ပဏီဖြစ်သည့်ရွှေပြိုင်မျိုးကုမ္ပဏီက56ရာခိုင်နှုန်းဖြင့်ပူးပေါင်းထားသောယင်းမူကိုပိုင်းဆိုင်မှဖြစ်ပါတယ်။စတန်းရ30ဆွဲသူ68တန်းရှိနေတဲ့တိန်နောကုမ္ပဏီအားကုမ္ပဏီအမိပြောင်းလဲခြင်းကြောင့်ထုတ်ကုန်နှင့်ဝန်ဆောင်မှုပေါ်အကျိုးသက်ရောက်မှုရှိမည်မဟုတ်က။ကရီကွက်ဝစ်နှင့်စာပြုတ်မှုများသည့်30ကုဏန်းနှင့်မိတ်ဖက်များအကြားမပြောင်းလဲပဲဆက်လက်တည်ရှိ ပါမယ်လို့လည်းထုတ်ပြန်ထားပါဗျာနောက်ထပ်တင်ဆက်ပေးသောမဲ့သတင်းเจ้าหย่าကတော့ไทยနိုင်ငံသားတို့အဥ်အသက်ခံရလို့မြန်မာရွှေ့ပြောင်းလုပ်သားတစုကိုလူတက်မှုတန်ရနဲ့ဖမ်းဆီးစစ်ဆေးနေဆိုတဲ့သတင်းเจ้าหย่าကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် တိုင်းငံနာတို့အသက်ခံရလို့မြန်မာပြည်ပအောင်လို့တမတစုကိုလူတက်မှုတန်တရားနဲ့ဖမ်းဆီးစစ်ဆေးနေရတဲ့လို့ထိုင်းအခြေစိုက်တရင်ထဏနာတွေကပေါ်ပြထားပါရယ်။ထိုင်းမလေးရှားနယ်စပ်ဖြစ်သောဘန်ကောက်ပောင်းရွာ၊ဘန်ဖူးခရိုင်ခွဲဟိုင်ယန်ခရိုင်၊စုံခလာပြည်နယ်တက်တော်ဧရာတွင်ခြေလက်များချုံနှောင်ထားကဥကောက်နယ်ရိုင်းနှက်တံရအဖြစ်တိတ်ဆုံနေသောအသက်40ွယ်ထိုင်းနိုင်ငံသားတို့အသက်ခံရသည့်အ නී တွင်မလေးရှားနိုင်ငံတို့ခိုးဝင်ဖို့ပုံအောင်နေတဲ့တရားမွေမြန်မာလူတမတစုနဲ့ထိုင်းပွဲစားနှုတ်ဦးတို့ကိုဇွန်လတရက်ကဖမ်းဆီးရမိခဲ့တာကြောင့်လူတက်မှုတန်တရားနဲ့စစ်ဆေးနေ ဖြစ်တယ်လို့တရင်းနေမှာဖော်ပြထားပါတယ်။လက်ရှိမှာမြမရွှေပြောင်းအလို့သမားရဲ့ DNA နမူနာကိုစစ်ဆေးနေရလို့လည်းဆိုပြီးတင်မှုတင်ခြင်းအမှန်ရရှိရန်တရားမဝင်အလို့သမားတင်ဆောင်လာတော့လမ်းကြောင်းတစ်လျှောက် CCTV ကင်မရာဖြင့်စုံစမ်းဖော်ထုတ်ရန်ထိုင်းမလေးရှားနယ်စပ်တစ်လျှောက်စောင့်ကြည့်စစ်ဆေးရန်မလေးရှားနယ်စပ်အနားပိုင်တွအကူအညီတောင်းခံထားတယ်လို့ဖော်ပြထားပါတယ်။ ဆလတ်တင်ဆက်ပေးသောမဲ့တင်ကြောင်းရာကတော့လှဲလှမ်းမှာညနေ၄နာရီကြောကစားပြီးလမ်းဘေးစည်းဆိုင်တွေမပွင့်ဘို့စစ်ကောင်စီကလိုက်လံတားဆီးနေရလို့ဈေးတွေပြောဆိုတဲ့တင်ကြောင်းရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် နေလန်ကမာရိုးမြုနယ်အတွင်းမှာရမင်းကြီးကစပြီးညနေ၄နာရီနောက်ပိုင်းလမ်းမကြီးဆိုင်တွေမှာဖွင့်ဖို့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့စစ်ဗင်းကလိုင်းလန်တားစီရှင်းနေမှုတွေပြုလုပ်ခဲ့တယ်လို့ဇေယောင်းချနေသူများထံကတီးရပါတယ်မင်းကြီးကလှေတန်းမှာဖမ်းလို့ဆိုပြီးပေ90လမ်းနဲ့ဈေးတွေပြေးလာကြတဲ့အတန်းတွေလည်းဆူညံသွားတယ်ပြောနေကြတာတော့လေတန်းစင်ကီယာနာကလမ်းမကြီးဈေးတွေကိုညနေပိုင်းမထွက်ဖို့ဆိုပြီးပြောထားတယ်ပြောတယ်လို့ပေ90လမ်းကဈေးတွေအုပ်ကဆိုပါတယ်အလားတူဆိုင်ငယ်မှတိုင်အင်းကဈေးတွေများကိုလည်းယနေ့ဇွန်လ3ရက်နေ့ညနေ ၄နိုင်နောက်ပိုင်းလမ်းမေးဆေးဆိုင်များကိုဖွင့်လှစ်ရောင်းချခြင်းမပြုဘဲစီပင်နဲ့စិက်ကောက်စီတပ်ဖွဲ့တွေကကြိုးဆို့ထားတယ်လို့သိရပါဗါ့အင်းစိန်လမ်းမပေါ်ရှိကမောက်ခွင်စင်တာအနီးမှာလည်းစិက်ကောက်စီတပ်ဖွဲ့ဝင်များကလမ်းမေးဆေးဆိုင်များမဖွင့်လှစ်ဖို့ထပ်မံပြောဆိုခဲ့တယ်လို့အချို့ဆေးဆိုင်များကပြသစည်းများကိုလည်းတင်ယူသွားခြင်းများရှိတယ်လို့သိရပါဗါ့ယခုကဲတော့ကမာရွတ်မြို့နယ်အတွင်းရှိလမ်းမေးဆေးဆိုင်များကိုယနေ့စွန်လာ၃ရက်နေမှစတင်ကညနေ၄နိုင်နောက်ပိုင်းဖွင့်လှစ်ခြင်းမပြုရဘူးလို့ပြောဆိုနေမှုနဲ့ဆက်လင်းပြီးမိတိထွက်ကြောင့်ဆိုတာကိုစီပင်ဘကတစုံတရာထုတ်ပြန်ထားခြင်းမျိုးမရှိသေးရလည်းဖြစ်ပါတယ် အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာကတော့စစ်ပွဲရဲ့တရားကြားလာချိန်မှာယူကရိန်းရဲ့ငြောင်းပုံတပုံကိုရုရှားကတင်ပိုက်ထားဆိုတဲ့သတင်းကြောင်းရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ နိုင်ငံအရှေ့ပိုင်းကိုတင်ယူရေးရုရှားတပ်တွေကဒုံးပျက်ဒေသကိုအရှိန်မြှင့်တိုက်ခိုက်နေတာနဲ့အတူမော်စကိုရဲ့ကြူးကြော်စေစာတင်မှုဇွန်လ3ရက်နေ့ကရေပန်းတရဝင်ရောက်လာပြီးဖြစ်ပါတယ်။ခရိုင်းမီးယားရဲ့2014ကသိမ်းပိုက်ခဲ့တဲ့ဒုံးပျက်ရဲ့အရှေ့ပိုင်းတွေအပောက်ဝင်အခုအခါမှာရုရှားကယူကရိန်းနဲ့နယ်နိမိတ်20ရာခိုင်နှုန်းကိုသိမ်းပိုက်ထားပြီးဖြစ်ကြောင်းယူကရိန်းကပြောကြားပါရယ်မြို့တော်တစ်ဝိုက်ကတိုက်ထုတ်ခံရပြီးနောက်ရုရှားသမ္မတဗလာဒီမာပူတင်ရဲ့တပ်တွေကယူကရိန်းအရှေ့ပိုင်းကသိမ်းပိုက်ရေးအရှိန်မြှင့်တိုက်ခိုက်နေတာကြောင့်စစ်ပွဲရှည်ကြာလာနိုင်တယ်ဆိုတဲ့သတိပေးချက်တွေထွက်ပေါ်နေပါ တို့စစ်ဆင်မှုဟာမော်စကိုကမျောလင်းတာတက်ပိုနှိကွေနေပြီမြက်ရုရှားတပ်တွေဟာအခုချိန်မှာယူကရိန်းရဲ့နိမိ့16600စတူရဲမိုင်ကိုထိန်းချုပ်ထားနိုင်နေပါတယ်နိုင်ဇင်ယူကရိန်းစစ်သား100ကျော်တိုက်ဆုံနေပြီးအခုအခါမိမိတို့နေနိမိ့20ရာဂိုင်းလုံးလောက်ကိုရုရှားကသိမ်းယူထားပြီးဖြစ်ကြောင်းယူကရိန်းသမ္မတဗိုလိုဒီမာဇီလန်စကီကပြောကြားပါတယ် နောက်ထပ်တင်ဆက်ပေးသွားမယ့်တင်ဆက်ကြောင်းရာကတော့ကမ္ဘာပထမဆုံးဖြစ်လူသားဆဲကနေဖန်တီးထားတဲ့ 3D printer ထုတ်ရွက်ကို Xiaomi မြားကအစားထိုးကူတာပေးနိုင်ခဲ့တဲ့ဆိုတဲ့တင်ဆက်ကြောင်းရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် ကျေးပညာလောကမှာလုံးဝအပြောင်းလဲဖြစ်လာနိုင်တဲ့သိပ္ပံဆိုင်ရာတီထွင်မှုတစ်ရက်တွင်ကမ္ဘာပထမဆုံးအနေနဲ့အမျိုးသမီးငယ်တဦးရဲ့ကိုယ်ပိုင် 3D printer ဖြင့်ဖန်တီးထားပြီး 3D printer နဲ့ထုတ်ထားတဲ့နည်းရုပ်ကိုဆရာဝန်တွေကအသာထုတ်ကူတာပေးနိုင်ခဲ့ပါဗျ။မွေဖားစင်ကညာဘက်နော်ရက်တည်တည်လေးသာပါရှိပြီးပုံစံပြည့်နေတဲ့အသက်၃၀ရွယ်အမျိုးသမီးဟာမက်စလာကအမေရိကန်နိုင်ငံမှာနော်ရက်ပြန်လည်ပြုပြင်ခွဲစိတ်ကုသမှုခံယူခဲ့ပါတယ်။ဒါဟာတက်ရှိဆဲရီနဲ့ထုတ်လုပ်ထားတဲ့နည်းရက်နဲ့အဲ့ဒီအမျိုးသမီးငယ်ကိုပထမဆုံးစမ်းသပ်အသာထုတ်ကူတာပေးခဲ့တာဖြစ်ပါတယ်။ဒီအသာထုတ်ကူတာမှုဟာအားလုံးစီစဉ်ထားတဲ့အချိန်အစိမ်း ပြေနေခဲ့မှာဆိုရင်ဆေးပညာလောကမှာလုံးဝအပြောင်းအလဲဖြစ်သွားမှာဖြစ်ကြောင်းခွဲစိတ်မှုကိုဦးဆောင်ခဲ့တဲ့တက်ဆက်ပီနယ်ကဒေါက်တာအာတူရိုပိုနီလာကပြောကြားပါတယ်။အစားထိုးမဲ့နာရွက်ကိုနီယောမျိုးရှိဆေးပညာကုမ္ပဏီတစ်ခုက 3D printer နဲ့ထုတ်လုပ်ခဲ့တာဖြစ်ပါတယ်။ဒီနီးပညာဟာစမ်းသပ်နေဆဲဖြစ်ပြီးစမ်းသပ်ကုသမှုအတွင်းမိမိသဘောနဲ့ပါဝင်သူ၁၁ဦးရှိပါတယ်။အခုစမ်းသပ်ကုသပေးခဲ့တဲ့နာရွက်ကိုဒီမျိုးသမီးရဲ့ညာဘက်နာရွက်ကရာယူထားတဲ့ဆေးတွေကဒရှင်ထုတ်လုပ်ခဲ့တာဖြစ်ပါတယ်။ဒီလုံငန်းစင်ဟာအကဘာပေါ်မှာ 3D printer နဲ့ထုတ်ထားတဲ့နာရွက်ကိုဆရာဝန်တွေကပထမဆုံးအစား ကိုယ်ကဒါပေးန okay, ိုင်တာဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။မြမပလက်ဖောင်းရဲ့တနေ့တာတင်ဒါသတင်းများစူးစူးမှုအစီအစဉ်ကိုတနေ့လာနေ့ကနေတောက်ချာနေ့အထိတင်ဆက်ပေးနေတာဖြစ်ပါတယ်။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။